ုက္ခဒုက္ခလိုက်နံပါတ်1ဟစ်ဖြစ်ပြီးထင်ရှားခဲ့တဲ့ဒေသရှင်ပေါင်းများစွာရှိပါတယ်။အဲ့လိုထင်ရှားပြီးနံပါတ်1ဖြစ်ခဲ့တဲ့ဒေသရှင်ပေါင်းများစွာတွေကမှဒီဒီဘတ်မြန်မာအတိုင်း Top 5ကောဘယ်လိုဒေသရှင်တွေနဲ့တီးဆိုရှင်မြန်ကြပါလဲ။ကျွန်တော်ကြိုက်ခဲ့တဲ့ဆိုတော်တွေကတော့ပြည်တွင်းမှာအများကြီးပါပဲเนาะကျွန်တော်တို့ကစိန်တွင်တို့ဘာလို့ခက်ခဲရသရှင်တွေကိုနားထောင်လာခဲ့ရဒါဆိုတော့စိန်တွင်တို့စိုင်းဒီဆိုင်တို့သူအိမ်တင်တို့ဇဝန်ထွတ်တို့စားရှိသဖြင့်အချင်းလေးနဲ့ကြီးပြင်းလာတာပေါ့နော်သူတို့တွေရဲ့နံပါတ်1သူတို့တွေမှာနံပါတ်1ဆိုတဲ့သင်းတွေအများကြီးပဲဖြစ်ဖြစ်တဲ့သင်းတွေအများကြီးပဲအဲအဲ့လိုသင်းတွေနားထောင်ရင်းနဲ့ကြီးပြင်းလာတာပေါ့အဲသင်းတစ်ပုဒ်ကသူ့စာသားအကြောင်းအရာတွေလည်းပါမယ်နံပါတ်1ပြီးလို့ရှိရင်ဒီနံပါတ်2ကသူ့ရဲ့တန်စင်ပေါ့နော်တန်စင်ကကိုယ်ကိုယ်အဲတေးချောက်တန်စင်လေးကိုရင်ပါသွားအောင်ဒီစိုက်နားထောင်ရမယ်ပေါ့နော်အဲနောက်ခုပေါင်းဆက်လိုက်တဲ့အခါကျလို့ရှိရင်ဒီသင်းကငါခံစားလိုက်လို့ရှင်မုထည့်ပြီးတော့ဆိုလဲအကောင်းဆုံးဖြစ်သွားလိမ့်မယ်လို့ထင်ပါတယ်ဟုတ်အခုလူတွေအများကြီးကနေအခု top 5ကိုရောက်လာပြီဆိုတော့ဟိုတိတ်မလို့တော့ဗောနော်အဲ့တော့ကိုတီဆိုမဲ့တခြင်းပုံမှာအကောင်းဆုံးနဲ့ခုနပြောသလိုပဲရိုးသားဆုံးတီဆိုဖြောပြီးကိုပဲလိုတယ်ကြောက်နေဘူးမလိုဘူးဟောကိုဒီတခြင်းကိုငါအကောင်းဆုံးတီဆိုမယ်ဆိုတော့ဟာကိုပဲအဲ့လိုဆူဆိုက်စီခြင်းနဲ့ကျွန်တော်ကြည့်ရပါတယ်ညီမလေးညီလေးတွေကဟိုသူတို့လည်းမောင်နှမအရင်ချတယ်လို့ဖြစ်နေပြီဆိုတော့တယောက်နဲ့တယောက်ပြန်ဆိုင်လို့တဲ့စိတ်မျိုးနဲ့မဟုတ်ပါဘူးမရှိတော့ပါဘူးသူတို့တွေရိုးသားဆုံးတည်ဆူနေကြတာတွေကမျက်နှာမှာပေါ်လွင်ပါတယ်ဟုတ်ခေါင်းဆုံးဖြေတစ်ခုထွက်လာလိမ့်မယ်ထင်ပါတယ်ဒီဘက်တည်ဆူဖြော်ပြီးမဲ့နံပါတ်1ဟစ်တဲ့ချင်းတွေကိုမြန်မာအိုင်ဒေါ်ကညီငယ်ညီမနေတွေအကောင်းဆုံးတည်ဆူရှင်ပြိုင်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်မင်္ဂလာပါခင်ဗျာဒီဒီဘက်ကတော့မြန်မာနိုင်ငံမှာအအောင်မြင်ဆုံးအကြွန်ကြားဆုံးဟစ်ဖြစ်ခဲ့တဲ့ဒေသချင်းကောင်းများစွာတွေကမှမြန်မာဒါ Top 5ပြိုင်ပွဲဝင်များနဲ့အလံမဝေးလာတဲ့ဒေသချင်းများနဲ့တီးဆိုရှင်မြန်ကြမယ်နံပါတ်1ဟစ်ဆောင်ဝိပဲဖြစ်ပါတယ်ဒီညမှာနံပါတ်1ဟစ်ဆောင်များနဲ့တီးဆိုရှင်မြန်ကြမယ် Top 5ပြိုင်ပွဲဝင်တွေကိုအရင်ဆုံးဖိတ်ခေါ်ချင်ပါတယ် Top 5ပြိုင်ပွဲဝင်တွေကိုကြိုဆိုလိုက်ကြအောင်လားခင်ဗျာဆလဘီမြန်မာအိုင်ဒယ်နဲ့အတူရေပန်းစားလူကြိုက်များလာတဲ့မြန်မာအိုင်ဒေါ်ရဲ့ host ကျော်ထောင်ကိုကြိုဆိုလိုက်ကြအောင်လားခင်ဗျာမင်္ဂလာညနေခင်ဗျာ Hazagon Complex ထဲမှာရောက်ရှိနေကြတဲ့ပရိသတ်များနဲ့တကွမြန်မာ Idol ကို MMTV ကနေကြည့်ရှုနေကြတဲ့ပရိသတ်များနဲ့ online ကနေကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ကတော့မြန်မာ Idol ရဲ့ host ကျော်ထက်အောင်ဖြစ်ပါတယ်ခင်ဗျာမြန်မာ Idol ရဲ့ Top 5ပြိုင်ပွဲတွေကလည်းဒီနေ့ညမှာအရေးအထားနေကြပါတယ် Confidence အပြည့်ပါပဲခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့မြန်မာ Idol ရဲ့ဒိုင်3ဦးကိုဖိတ်ခေါ်ပေးကြပါခင်ဗျာသူတို့ကတော့မြန်မာပြည်သိမ့်တယ်မေဆွိတင်ဆောင်မရုပ်ကိုကြိုဆိုပေးကြပါအောင်ခင်ဗျာ
ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒိုင်နေကလည်းအမြဲတမ်း bling bling ကိုဖြစ်နေကြပါရဲ့ဗျာဒီညမှာပြိုင်ပွဲဝင်တွေတီးဆိုရှင်ပြိုင်ကြမယ်တေးသချင်းတွေကတော့မြန်မာနိုင်ငံမှာအအောင်မြင်ဆုံးအကြောကြားဆုံး hit ဖြစ်ခဲ့တဲ့ number 1 hit song များပဲဖြစ်ပါရခင်ဗျာပြိုင်ပွဲဝင်တွေကလည်းတဖြည်းဖြည်းနဲ့တယောက်ပြီးတယောက်ရော့ရော့လာလိုက်တာအခုဆိုလို့ရှိရင်တော့တောင်ငယ်ရဲနောင်မိုင်းမိုင်ဆိုင်ပုံမီနဲ့ဘီလီလာမင်းအေရိုဒီ၅ဦးသာကြံရှိပါတော့တယ်ဒီ top 5ပြိုင်ပွဲဝင်၅ဦးအတွက်တိုင်းနေရင်ထဲမှာပြောစရာစကားလေးရှိအောင်မထင်ပါရဗျပထမဆုံးအနေနဲ့မဆွေချုပ်ချင်းကလာလေးနဲ့လှနေတဲ့အမအရင်ဆုံးပြောပြပါအောင်ပြအောင်သားတို့သမီးတို့အားလုံးမင်္ဂလာပါဒီနေ့ရဲ့ theme ကပေါ့နော်ပြိသက်တွေအရန်ကိုအားပေးလို့ hit ဖြစ်ခဲ့တဲ့သချင်းတွေကိုပြိုင်ပွဲဝင်ရမှာပေါ့နော်ဒါကြောင့်မလို့ဒီသချင်းတွေဟာဘာကြောင့် hit ဖြစ်ခဲ့သလဲဆိုတာစဉ်းစားရမယ်စာသားအနေနဲ့ရောတီဆုံမှုအနေနဲ့ရောယတ္တအနေနဲ့ရောသူ့ရဲ့သချင်းဖွဲ့စည်းပုံအနေနဲ့ရောပြိသက်အင်မတန်ကိုကြိုက်နှစ်သက်တဲ့အတွက်ကြောင့်မလို့အားပေးမှုကိုရရှိခဲ့တဲ့သချင်းတွေဖြစ်တယ်ဒီအတွက်ကြောင့်ဒါတို့သမီးတို့ဒီသချင်းတွေတီဆိုးရတဲ့နေရာမှာမူဝိုင်းမူရင်းတီဆိုးရှင်နေနဲ့မတူဘဲနဲ့ကိုယ့်ရဲ့ကိုယ်ပိုင်ဟန်ကိုယ်ပိုင်အတန်ကိုယ့်ရဲ့ကိုယ်စွမ်းညံစွမ်းရှိသမျှတွေကိုထုတ်ဖော်ပြီးတော့တီဆိုရှင်ပြိုင်တဲ့နေရာမှာဒီ hexagon complex ထဲမှာရှိတဲ့ပြိသက်တွေအပြင် TV ဖန်သားပြင်ပေါ်မှာကြည့်နေကြတဲ့ပြိသက်တွေရဲ့ယင်တဲကိုရောက်အောင်တီဆိုနိုင်လိမ့်မယ်ပြိသက်တွေရဲ့ချစ်ခင်မှုကိုရရှိလိမ့်မယ် voting နေအများကြီးရအောင်စူးစမ်းနိုင်လိမ့်မယ်လို့ဒီဆွေမျှော်လင့်ပါတယ်ဒါကြောင့်မလို့လဲမျှော်လင့်တယ်လို့လဲဖြစ်လာလိမ့်မယ်လို့ယုံကြည်ပါတယ်ယုံကြည်တယ်เนาะအဲ့တော့အားလုံးကိုကံကောင်းစေခြင်းပါတယ်ကံကောင်းကြပါစေဒီဆွေပေးတဲ့ဆုနဲ့ပြေပါစေခင်ဗျကျေးဇူးတင်ပါတယ်အကဲပြောပြပါအောင်ခင်ဗျတဖြည်းဖြည်းနဲ့ဒါကဒီကလေးတွေဟာစမဝဲတွေတဆင့်ပြီးတဆင့်ဖြေခဲ့တာပေါ့လေတချင်းတီဆိုတဲ့စမဝဲပေါ့เนาะဟိုတလောလုံးကဆိုရင်ဟလာမင်းသားကြီးဝင်းဦးရဲ့တချင်းတွေကိုသူတို့မှခက်ခက်ခက်ခဲစိတ်ဝင်စားနဲ့တီဆိုခဲ့ရတယ်အဲ့ဒီလိုတချင်းမျိုးတွေကိုသူတို့ဟာများများတီဆိုပြစ်ဖို့လိုပါတယ်အဲ့ဒီလိုတချင်းမျိုးတွေကဂန္ဓဝင်မြောက်တယ်ဇကလုံးကောအတန်စင်ကောနေရာတိုင်းမှာအာသွန်ခွန်ဆိုင်အလုတ်လုတ်ဖို့ပညာသားပါတဲ့မိမိတို့ရဲ့အဆိုတော်ကောင်းဖြစ်လာမဲ့အရေးချင်းကိုပေါ်ပြနိုင်မဲ့သချင်းမျိုးတွေပို့ပြီးတော့မှန်ပါတယ်နောက်များမှလည်းအဲ့လိုသချင်းမျိုးလေးတွေပါဝင်ပြီးတော့မှသူတို့လေးတွေအတွက်အရေးအသွေးတွေကိုသွေးရလို့ရှိရင်သူတို့အတွက်ပို့ကောင်းပါတယ်နော်အဲ့တော့စံမွဲတွေလည်းအောင်ချက်ကောင်းကောင်းနဲ့အောင်ခဲ့သလိုတချို့လည်းအောင်ချက်တိတ်မကောင်းခဲ့ပါဘူးမိမိကိုယ်သာမိမိအားကိုးရမှာပါထပ်ပြောပါမယ်မိမိရင်ထဲမှာရှိတဲ့အားကိုးစရာရှိဖို့လည်းလိုပါတယ်အားကိုးစရာဆိုတော့ music director တွေ vocal coach တွေသင်ပြတဲ့ဤစနစ်တွေကိုညံနာကနေတွင်းလက်တွေထုတ်ပြီးတော့အလုပ်လုပ်နိုင်ရမယ်တချင်းစလုံးတွေအတန်စင်တွေကိုပီပီတတာနဲ့ရေးသားထားတဲ့ရတာအတိုင်းဟော်ကျူးနိုင်ရမယ်စကားမဆက်ဒီကနေ့စိုးမဲ့တချင်းနေတဲ့မှာဟာလာအပေါ်က verse လေးတွေမှာဘဲတန်လေးတွေနှိမ့်တန်လေးတွေပါနေလို့ရှိရင်ပို့ပြီးတော့တတိထားကြပါအဲ့ဒီအပိုက်တွေကိုပို့ပြီးတော့မှပေါ်အောင်ယူဆိုင်ပြီးတော့ဆိုကြပါကြိုတင်ပြီးတော့တတိပေးပါတယ်နော်အဲ့တော့မြင်းကောင်းခွာလိတ်မဖြစ်ပါစေနဲ့အာဇာနီမြင်းမာလေးတွေရှိတယ်အတထိုးမြင်းကလေးတွေရှိတယ်မြင်းကောင်းခွာလေးမဖြစ်ပါစေနဲ့เนาะအံကယ်တို့အနေနဲ့ကတော့အစိုးပညာပိုင်းမှာလည်းနှိရှေလာများအတွေ့အကြုံတွေရှိခဲ့ပြီးပြီဆိုတော့သားတို့သမီးတို့ရဲ့အစိုးပိုင်းပညာရည်ချင်းကိုအရှိကိုအရှိတိုင်း
กีดาพิศากีดาสีดนาบอมาท้าบิโรกะอังเกียโรพี่อยู่ตรงไหนวิบามาพิบาร์เลยกงดูเนี่ยเอาไหนจะบาซีอังเกียบิเรสุเนี่ยพิบาซีบ้าเดี๋ยวกูจะพิบิบาร์เองมาพิบิบาร์กูมั้ยมังลีโรยมังลีโรเย่ชาวลังเกเรลังอาจจะพิบิเนี่ยขี้ยาวลูบาบีเนาะจันดาเนลูเลพิบิบาร์เองอารมณ์กูสวยชิชิเนี่ยชาวลังเกเราเลยตัวใหญ่ปริตติยารอตรุฉิเตตุริโหอีติโกสีโกสีอาไปจาเลยเมอะริมาญมาลีโรมองลีโรมาไส้ผีซีมุแลยะลาไหนเนดาใบแมบลูเวဖြစ်ဖြစ်โกมาชิเยซ้วนเยโหอตอกปะซงဖြစ်อ๋อจูซาบาโกลุ่นไหนนาโหอกางซงลุบาดีตะบักกะตะชินนี่ตะชินนี่ดีตะบักเยตะชินนี่บอมาအမရောမောင်လေးရိညမလေးတွေအတွက်နည်းနည်းစိတ်ပူခြင်းအရင်နေလို့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ဟစ်ဖြစ်ခဲ့ပြီးတဲ့တခြင်းနေဆိုတော့အားလုံးကကြားဘူးပြီးသားနားရင်ပြီးသားတိပြီးသားလို့မျှော်လင့်နေ။အဲ့ဒီအတွက်တခြင်းလေ့ကျင့်တဲ့နေရာမှာရောကိုယ်ပုံစံနဲ့ပြန်ဆိုဖို့အတွက်ကြိုးစားတဲ့နေရာမှာရောတိတ်အခက်ခဲကြီးကြီးမားမားမရှိတော့ဘူးလို့အမမျှော်လင့်နေ။အဲ့ဒီအတွက်ကြောင့်တစ်ဖက်မှာနည်းနည်းလေးစိတ်ပူစည်းမှုရော့တဲ့အခါမှာကိုယ့်ရဲ့ပင်ကိုအရေးချင်းနေပို့ပြီးပေါ်လွှင်အောင်လို့စူးစမ်းဖို့အခွင့်အရေးပို့ရပါတယ်เนาะအဲ့တော့ခါကြတော့မောင်လေးတို့ညီမလေးတို့အားလုံးကဇွဲရှိတယ်တီးခံနိုင်တယ်စိတ်တက်တွေလည်းခိုင်မာကြတယ်အဲ့ဒါကိုလည်းထင်းထင်းမြင်နေရပါတယ်အဲ့တော့ဒီနေ့ဖို့ရတခြင်းကိုအားလုံးတယောက်နဲ့တယောက်အပြိုင်ဆိုင်အကောင်းဆုံးဆိုနိုင်အကောင်းဆုံးဆိုနိုင်ကြပါစေလို့เนาะဟုတ်ကဲ့မတည်တော့ကျေးဇူးတင်ပါတယ်အတိုင်း၃ယောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခဏနေလို့ရှိရင်တော့ဒီပြိုင်ပွဲဝင်၅ဦးလုံးရဲ့ဒီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာအိုင်ဒယ်ပါပဲဗျာမြန်မာအိုင်ဒယ်ဒါရိုက်ထလမှုကနေပြန်လည်ကြိုဆိုပါရခင်ဗျာဒီကနေ့ညရဲ့ရှင်ပြိုင်မှုတွေမစတင်ခင်မှာပြီးခဲ့တဲ့ဘက်ကမြန်မာ idol ကိုနှုတ်ဆက်ထွက်ခွာသွားခဲ့တဲ့ဇင်ကြီးအတွက်အမှတ်တရလေးတစ်ခုပြုလုပ်ထားတယ်လို့ရှိပါတယ်ခင်ဗျာကျွန်တော်တို့အားလုံးအတူပြန်ခန်းစားရအောင်ခင်ဗျာဇင်ကြီးက audition မှာတည်းကမဆွေရဲ့ golden disc ကိုရခဲ့တဲ့သူပါဒီအတွက်ကြောင့်သူ့ရဲ့အရေးချင်းကမသေးဘူးဆိုတာအဲ့ဒီအချိန်ကလေးကသိခဲ့ပါတယ်တဆင့်ပြီးတဆင့်တစ်ပတ်ပြီးတစ်ပတ်ရှောက်လန်းလာတဲ့လန်ခီးမှလည်းသူရဲ့ပင်ကိုအေးသွေးနဲ့ကြိုးစားမှုတွေဟာတဖြည်းဖြည်းနဲ့အရာထင်လာပြီးတော့ဒီအချိန်နေ့ထိရောက်လာတာကိုမဆွေတို့၃ယောက်စလုံးဒါအပြင်မြမတနိုင်ငံလုံးကကြည်နေတဲ့ပြည်သက်တွေအားလုံးသိပါတယ်မြမ idol ကနေပြီးတော့ခဏနားပြီးတော့အမှုပညာလောကတွေကိုပြန်လဲရှောက်လှမ်းမှုအတွက်အေးအချင်းနေပြည့်မိအောင်ကြိုးစားပြီးအမှုပညာလမ်းခီးကိုဆက်လက်ရှောက်လှမ်းဖို့စဉ်းစားထားပါလို့ဒါကြောင့်မလို့အမြဲတမ်းပြုံးပန်းဆင်နေတဲ့ဇင်ကြီးတယောက်နှုပညာလမ်းကြောင်းပေါ်မှာအောင်မြင်မှုများနဲ့ရှောက်လန်းနိုင်ပါစေလို့ဒီဆွေဆုတောင်းပေးချင်ပါလေThank you.
တရားရာပြောစရာကောင်းသလိုအားလုံးအတွက်လည်းစိတ်ကောင်းစရာပါပြီးခဲ့တဲ့တစ်ပတ်ကမြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာသွားခဲ့ရတဲ့ဇင်ကြီးကိုပြိုင်ပွဲဝင်နေတဲ့အတူပရိသတ်တွေအားလုံးကလည်းအမြဲတမ်းသတိရလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာပြိုင်ပွဲဝင်တွေတယောက်ပြီးတယောက်ရော်သွားကြပါမယ်ကြံရှိနေသေးတဲ့ပြိုင်ပွဲဝင်တွေရဲ့စ조사အထောက်မှုတွေကတော့ရော့ကြသွားမှာမဟုတ်ပါဘူးခင်ဗျာတပတ်တပတ်ရှင်ပြိုင်မှုတွေကပို့ပြီးတော့ပြင်းထန်ခက်ခဲလာတဲ့အတွက်ပြိုင်ပွဲဝင်တွေအားလုံးကလည်းပို့ပို့ပြီးတော့စ조사လာကြတာကိုတွေ့ရပါတယ်ဒီညမှာရှင်ပြိုင်ရမယ့် Number 1 Hit Song Week အတွက်ပြိုင်ပွဲဝင်တွေဘလောက်အထိ조사ထားကြတယ်လဲဆိုတာပရိသတ်တွေလည်းမြင်တွေ့ခြင်းနေတော့ပြီလို့ထင်ပါတယ်ခင်ဗျာဒါကြောင့်ပထမဦးဆုံးရှင်ပြိုင်မယ့်ပြိုင်ပွဲဝင်ကိုဖိတ်ခေါ်ပေးခြင်းပါတယ်ခင်ဗျာသူကတော့တောင်းငယ်ဖြစ်ပါရခင်ဗျာအာမေဘရန်နီလောချစ်တာဟဲ့ချစ်လိုက်တာချစ်လိုက်တာလုံနေတာပရိသတ်နှလုံးသားတွေကိုအကုန်လုံးစွဲကင်ပြီးလှုပ်ခါသွားပလိုက်မင်းအဲ့ဒါထပ်လှုပ်ပါမလားထပ်လှုပ်ပါမလားဆိုပြီးတော့ဥကဒီမှာကြည်နေတာအားမရဘူးမင်းဆက်လည်းမလုပ်ဘူးမင်းတို့တရချိန်ပြီးတော့မှအဲ့ဒါလုပ်ခိုင်းရမယ်ကျွန်တော်အကောင်းဆုံးစ조사ပြီးဆိုခဲ့တယ်အဲနားထောင်တဲ့လူတွေကြည့်ရတဲ့သူတွေကလည်းကြိုက်တယ်နှစ်သက်တယ်လို့ကြားတော့ပျော်မိတယ်ပေါ့နော်ဟောအကျေလဲကျင်နေပါတယ်ကိုယ့်ကိုယ်လည်းအားရပါတယ်ဟောကျွန်တော် top 5ရောက်လာတာအခုထိဟိုအိမ်မက်မနေတယ်လို့လည်း조사တလောက်လည်းအရာထင်တယ်လို့ထင်ပါတယ်ဒါကျွန်တော်ရဲ့အိမ်မက်တစ်ခုလည်းဖြစ်တယ်လीကျွန်တော်အရန်ကြိုက်တဲ့ကျွန်တော်ရဲ့ idol ပါပဲကိုဝေလာရဲ့ makeup မကြိုက်တော့တခြင်းများဆိုတဲ့တခြင်းကိုရွေးဖြစ်တယ်အဲတခြင်းလေးရဲ့အိဗေကိုလည်းအရန်ကြိုက်တယ်ဘာလို့အခုလဲလူသိများတဲ့တခြင်းဆိုတော့ဒီတခြင်းလေးကိုပဲခက်မြမြမဲ့ရွေးချယ်ဖြစ်တော့ပေါ့ဟုတ်တခြင်းဖွဲ့စည်းပုံနဲ့ဒီ music arrangement ကတွဲရဲ့ဒါဖြစ်တဲ့အတွက်ဒီတခြင်းကိုကျွန်တော်တို့ဘာမှမထိမကင်ထားပါဘူးကိုဝေလာရဲ့ original ပုံစံနေနဲ့ပဲသူ့ကိုစိုးစီခဲ့ပါတယ်ဆိုတော့သူ့ရဲ့ vocal color နဲ့သူရဲ့ဆိုဟန်လေးကိုပဲနည်းနည်းပြောင်းထားပါတယ်။အာဒီဘက်ကရက်ဂေးအဆိုရှင်လေးတစ်ဖြစ်လဲမြင်ရမှာပေါ့နော်။ရက်ဂေးမျူးဇစ်လေးကိုအကောင်းဆုံးကျွန်တော်အရန်ကြိုက်ပါတယ်။ရက်ဂေးမျူးဇစ်ကိုလည်းကြိုက်ပါတယ်။အဲ့အတွက်အပုံစံလေးကွဲထွက်ပြီးတော့မြင်ရမှာပေါ့နော်။ဟုတ်ဟုတ်။ဒီတစ်ချက်မှာတားငယ်အခက်ခဲရှိတာတော့အဲ့တိုင်မင်းလေးကိုသူဝင်ဖို့အတွက်နည်းနည်းခက်ပါတယ်။ဒါပေမဲ့သူဒါလေးကိုရသွားမယ်ဆိုတော့သူကောင်းပါပါ။ကိုဝေလာရဲ့မေကပ်မကြိုက်တဲ့တစ်ချက်ကတားငယ်အရန်ကြိုက်တဲ့တစ်ချက်လေးဖြစ်တဲ့အတွက်ကြောင့်မလို့သူအဆင်ပြေပြေနဲ့ဆိုနိုင်မယ်လို့မျှော်လင့်ပါတယ်။အဲအားပေးကြတဲ့ပြိသက်တွေကိုလည်းကျေးဇူးတင်ပါတယ်။အားပေးကြတဲ့ပြိသက်တွေကတော့ကျွန်တော်ရဲ့ရင်ပချင်းလေးရဲ့ပြိသက်တွေပေါ့နော်။အဲအားမပေးကြတဲ့ပြိသက်တွေကလည်းကျွန်တော်ရဲ့အမှုပညာကိုမခံစားမိသေးလို့ပဲထင်ပါတယ်။ဟုတ်။မကြိုက်ကြတဲ့ပြိသက်တွေကြိုက်ဖို့အတွက်ကျွန်တော်အကောင်းဆုံးရည်စင်ထားပါတယ်ဗျာ။ကောလုံးကယူကြည်တယောက်လိုလာသမ်းပန်းပရိသတ်ချီရဲ့လက်ခုံများကငါထွက်မဟုတ်စမမကိုယောကာယနဲ့တဆုံမယ်ငါကိုကြည့်နေတဲ့သူဘလောက်တောင်ရှိကတလေမျောလင်းချင်များစွာနိုင်ငံလိုက်မရှာခဲ့ဘူးမမချိုင်ရင်လေတချင်းစုံနေဒီဆဆုံမယ်နှရှင်တန်ရနေထိုင်ရမြမပြီးမှယုတ်ချောမစီရီထုတ်တာကောင်းတဲ့တော့ဘာဒီကောင်ငါတချင်းလေးများဟမိတ်ကမချိုင်ပါအမပေးလဲငါအပြေလို့တော်ပါတော့ဒီအတန်းတွေကိုအောက်ကပြောချိန်မှဒီလူရှင်မှကနာတော့ကြွေတာပေါ့အခြေသူပြူပြီးလက်ကုတ်တလေတွေကြားချင်မှလည်းဘယ်တော့မှမဆိုးချိုင်ရင်တော့ဒီမှာပဲမချိုက်တော့လဲဆင်းမှာပဲဟန်ပန်မှုရတွေကိုငါယွန်နေဟဲ့ရုပ်ရှင်နဲ့မှအမြဲပါတဲ့သူမှပို့ပြီးအပေးတာကောင်းသလားပြောဒါလာနုပညာရှောက်ပြီးဖော်နေတာကလကကွယ်မှာဆိုရင်လူလေတွေပါဖားရပိုင်းငါရပိုင်းနဲ့မင်းသားဒီဇိုင်းပရိသတ်ရှိရောက်မှာအလုပ်ကလေးလေးအတိုင်းအဆွေယုံနဲ့လက်ခုံမတောင်းနဲ့စီရွယ်လောက်မြက်ခွန်းနဲ့မချွဲနဲ့ဒီလိုပုံစံမကြိုက်ဘူးဟဲ့ငါလိုလူမှဒါရုရှိဘူးဟဲ့ Oh happen we jump on we jump on and we မလုတ်တဘူးမိတ်ကမလိမ့်ဘူးတော့ဘာဖြစ်ကွာငါတချင်လေးများဟာမိတ်ကမကြိုက်ပါအမပေးလဲငါအပြည့်လို့
တော့ဘာတော့ဒီအသံတွေကိုအောက်ကကြားချိန်မှာဒီလူရှင်မှာခဏတော့ကြွေတာပေါ့အချင်းသူပြူပြီးလက်ကုတ်တန်လေးတွေကြားချင်မှာပဲတော့မမဆိုးချိန်ရင်တော့ဒီမှာပဲမချိန်တော့လဲဆင်းမှာပဲဟမ်ဘာလို့ရရင်ကိုလာရှုံးနေဟဲ့ဟိုင်ဘာလို့ခေါ်လဲချင်းစုံနဲ့ဒီဆက်ဆုံးမယ်ငါရှင်းတဲ့ယနေ့ထိုင်ရမြန်မာပြည်မှာယုံချောမှာစီရီတုတ်တကောင်းတဲ့တော့ဘာဖြစ်ကောင်းတဲ့ချင်းလေးများဟာမိတ်ကမကြိုက်ပါအမပေးလဲငါအားဖြင့်လို့တော့ဘာတော့ဒီအသံတွေကိုအောက်ကပြောချိန်မှာဒီလူရှင်မှာခဏတော့ကြွေတာပေါ့အခြေသူပြူပြီးလက်ကုတ်တန်လေးတွေချာချင်ပါတယ်ဘယ်တော့မှမဆိုးမချိုက်ရင်တော့ဒီမှာပဲမချိုက်တော့လဲဆင်းပါပဲဟမ်ပမှုရတွေကငါယုံနေဟဲ့ကတဲ့ချင်းလေးများဟာမိတ်ใจบ่อาบ่ไปแล้วก็อาบีลูกโดบารอที่ตะแหน่งกูออกกาจ่อเฉยมาดีลูกยิ้มมากนาโดจุยราปอจะเจอผู้บินละกุเลรวยจาจะมาเรเบรอมามะซอจะยินอติมาเวไม่ใจต่อและเซมาเวฮัมปะมูยาริกงาชอนเดကျွန်တော်တို့လာဖြော်ပြပေးနေသလိုပဲเนาะဇာတာပရိညာရှိုးဆိုပြီးတက်ရောက်တဲ့လောက်ပါလားဟုတ်ကဲ့ဒိုင်းနေရဲ့စကားသာနောက်ထောင်ကြပါရခင်ဗျာအန်ကေစပြောပေးပါဦးခင်ဗျာမောင်ကြော်ထဲအောင်ဗျာစောစောမင်းပြောလိုက်တာကောင်းတယ်ကြိုက်တယ်မှန်တယ်ကွာဟုတ်ကဲ့သူရှိုးလုပ်လို့ရပြီပွဲလုပ်လို့ရပြီကမဒီကနေ့အဖို့ပွဲဥထွက်နံပါတ်1အဲ့ကြီးကြီးနဲ့သူတည်သွားတာပဲအဲ့လိုပဲတင်စားရမယ်ပွဲဥထွက်ဘာမှပြောစရာမရှိဘူးသူ့ရဲ့အတန်တုံးနေလေလေအဲနားထောင်ရတာတမျိုးပို့ပြီးကောင်းနေတယ်လေပြီးပြီးတသာလည်းကြားနေရတယ်သူ့အမူအရာလေးတွဲဖက်တာလည်းအင်မတန်မှလိုက်ဖက်ညီတယ်ကွာပရိသတ်အားလုံးကိုလည်းသူဟာပျော်စေတယ်ပျော်ရွှင်စေတယ်တချင်းလေးနဲ့လေနော်အဲဒါရမကချီးကျူးခြင်းနဲ့အတော်ကြီးကိုကောင်းပါတယ်သူဟာဩစံချိန်ကိုမိပြီးတော့မှစံချိန်ကိုကြော်နေပါပြီနော်ကြော်နေပါပြီချီးကျူးပါတယ်ချီးကျူးပါတယ်မင်းအောင်မြင်ပါပြီကျေးဇူးတင်ပါတယ်ငယ်မတင်စားပြောပြပါဦးဗျာ Wow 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 ကိုဝေလာရဲ့ပြိတ္တပါအမကလည်းလေသူ့ရဲ့တခြင်းနေလေးအရန်ကြိုက်တယ်သူကထိုးဖောက်သူ့လမ်းသူထိုးဖောက်သွားတဲ့အဆိုတော်ရေထဲမှာသူတယောက်ပါပါတယ်သူ့တခြင်းပုံစံကတမှုဆန်းသက်တယ်ပြိတ္တကိုလည်းယတအသစ်ပေးတယ်အခုမောင်လေးရဆူသွားတာအရန်ကောင်းတယ်တိုင်းမင်းစိတ်စိတ်တွေထဲမှာအသက်ရှူပြီးတော့ဖက်ကနေအသက်ကိုရှူပြီးတော့မှအဲ့ဒီမှာပြန်ဆူပြန်ဆူပြန်ဆူသွားတာရမ်းမိုက်ပရိသတ်ကြီးရဲ့လက်ခုပ်တန်းအဖြေပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အမမဆွေပြောပြပါဦးဗျာမဆွေနေနေဘာပြောရမလဲဆိုတော့ကျင်ကားဝင်တင်မောင်းကခုံမောင်းနေတာတော်တော်လေးကိုခီးရရောက်နေပါပြီနော်အဲ့တော့ပရိသတ်တွေရဲ့နှစ်သက်မှုနဲ့အားပေးမှုနဲ့ထတ်တူထတ်မြတ်ဖြစ်နေလောက်ပြီလို့လဲထင်ပါတယ်ကိုဝေလာရဲ့သချင်းရဲ့ပုံစံကိုသူ့ရဲ့ပုံစံလေးနဲ့ဆိုသွားတဲ့အပြင်စာသားတွေကိုလဲတော်တော်ကိုကို expression နေနဲ့ထည့်ပြီးတော့သူဆိုသွားတာလေးတွေကိုလဲမဆွေသတိထားမိပါတယ်ဘာကြောင့်လဲဆိုတော့မဆွေတို့ဆိုတော်တွေကစာသားရဲ့ခံစားသည့်ဆုံးမှုအပေါ်မှာအင်မတန်ကိုအရေးကြီးတဲ့ဟာတစ်ခုအနေနဲ့အမြဲတမ်းသတ်မှတ်လေးရှိပါတယ်။ပ
ဘယ်သချင်းပုံစံဘယ်ဖြစ်ဖြစ်ပေါ့နော်အဲ့တော့ဒီသချင်းလေးမှာလေတားဆိုသွားတဲ့ယတ္တတစ်ခုအနေနဲ့ရတယ်ပြိသက်တွေရဲ့ရင်ထဲကိုလည်းရောက်တယ်အဲ့တော့အရန်ကောင်းပါတယ်နော်ဟုတ်ကဲ့ပါအစ်ကျေးဇူးများတင်ပါတယ်ခင်ဗျာမခင်တော့ဒီတစ်ပတ်လည်းညီလေးစက္ကအောင်ပါမေဘရန်ဒီโอเคตางเกอผู้ไปผู้เปียวครับเนี่ยญิมาอัดก็จิชิวไปနေจ้ะเรญิมาตะနိုင်ငံလုံးကပြည်သက်ကြီးနေနေตางเกอကိုဖို့ပေးခြင်းနေဆိုလို့ရှိရင်เนาะตางเกอဖုန်းနံပါတ်က2ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကလန်2တခုတည်းကိုတာရိုက်နေပြီးတော့ SMS 7လေးလုံးစီကိုလိတ်မူပြီးပေးပို့အောင်ပါပဲဖြစ်ပါတယ်ခင်ဗျာ MBT ဖုန်းလိုင်းတစ်မျိုးတည်းနဲ့သာဖို့ပေးနိုင်မှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ญิมาอัด Facebook Page ကနေလည်းဖို့ပေးနိုင်ပါတယ်ခင်ဗျာဒီလိုပို့ပေးတဲ့အခါမှာသတ်မှတ်ထားတဲ့ link လေးတစ်ခုရှိပါတယ်။အဲ့ဒီ link ကနေပဲသွားပြီးတော့ပို့ပေးရမှာဖြစ်ပါတယ်ခင်ဗျာ။သတ်မှတ်ထားတဲ့ link ကနေမဟုတ်ဘဲနဲ့ Facebook chat box တို့ comment box တို့ကနေမှပို့ပေးခဲ့မယ်ဆိုလို့ရှိရင်တော့ဒီ vote ရဲ့အတွက်ကိုထည့်သွင်းစဉ်းစားမှာမဟုတ်ပါဘူးခင်ဗျာ။ one account ကို one vote ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုတကယ်ဗုတ်ရစေချင်တယ်ဆိုလို့ရှိရင်တော့သတ်မှတ်ထားတဲ့ link ကနေပဲပို့ပေးကြဖို့ပြောချင်ပါတယ်ခင်ဗျာ။ပို့ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြပြချင်းအချိန်ကနေစပြီးတော့မနေ့ဖြန်တောက်ချာနေည6နာရီအထိပဲဖြစ်ပါရခင်ဗျာ။ပြိုင်ပွဲဝင်တဦးချင်းစီရဲ့ဗုတ်အနည်းအများကိုတွက်ချက်ရမှာ SMS vote နဲ့ Facebook vote ဒီနှစ်ခုစလုံးကနေအချိုးကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေဗုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ။တာငယ်ရဲ့ဖုန်းနံပါတ်ကတော့2ဖြစ်ပါရခင်ဗျာ။တာငယ်ကိုဗုတ်ပေးပြီးတော့အပေးပေးပါအောင်ခင်ဗျာ။နောက်ထပ်ဆက်လက်ရှင်ပြိုင်မယ့်သူကတော့ဘီလီလာမင်းအေးဖြစ်ပါရခင်ဗျာခဏနေရင်တော့သူ့ရဲ့တီဆုံမှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအိုင်ဒယ်ဒိုင်ယထိုလီမှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဆက်လက်ရှင်ပြိုင်မယ့်သူကတော့ဘီလီလာမင်းအေးပဲဖြစ်ပါရခင်ဗျာဒီတစ်ချိန်အငယ်အကြိုက်ဆုံးပဲသူဆိုတာအကြိုက်ဆုံးပဲ Don't five ဆိုရဲအတိုင်ကိုကြားလိုက်ကြရအောင်အရင်တာဝန်ကြီးသွားတဲ့ level တစ်ခုဖြစ်သွားပြီလို့ခံစားရတယ်ဒီတစ်ပတ်တစ်ချိန်ရွေးချယ်ခဲ့တဲ့အပိုင်းမှာတစ်ချိန်ဟာကိုကြိုက်တဲ့တစ်ချိန်နေများနေရပါတော့အကောင်းဆုံးခင်ဗျအကြိုက်ဆုံးတစ်ပုဒ်ရွေးခဲ့ရပါတော့တကယ်ဆိုရင်ချစ်ပဲလို့ရဲအဲ့တစ်ချိန်ကိုကြိုက်တယ်ချင်းချင်းရဲ့အောင်မြင်ကြောကြခဲ့တဲ့တစ်ချိန်တစ်ပုဒ်ရဖြစ်တယ်ကိုကိုယုံကြည်မှုရှိလို့အဲ့တစ်ချိန်မှာရွေးလိုက်တယ်နံပါတ် 1 hit ဖြစ်တဲ့အတွက်ကြောင့်မလို့တချိန်မပြက်စီးသွားအောင်လို့ကိုမအရန်တာဝန်ရှိသွားပြီပေါ့နော်ဆိုတော့အဲ့တချိန်ကိုအကောင်းဆုံးချပြသွားမှာပါအကောင်းဆုံးပြီးဆိုမှာပါလို့သူက first ကိုစဝင်တာနဲ့စာကြောင်း3ကြောင်းလုံးမှာအသက်ရှူဖို့အချိန်မရှိတောက်လျှောက်အဲ့3ကြောင်းလုံးကတခါရှူတဲ့အချိန်မှာအဲ့3ကြောင်းလုံးပြီးရက်ထိတခါတည်းထုတ်ရဆိုတော့အဲ့ဒါကလည်းသူ့အတွက်တကယ်သူ့ရဲ့ big challenge ပါပဲခလဲမှာလည်းမထင်မှတ်တဲ့ creation လေးတွေသူတင်ပြလာတာလည်းရှိပါတယ်ကျွန်တော်တို့လည်းပို့ပြီးတော့ဒီထက်ကောင်းမွန်လုပ်ထားပါတယ်တချင်းပေါ်မှာအာသာချက်ထဲစိုးရိမ်မှုကပိုများနေရပေါ့နော်။ဘာဖြစ်လို့လဲဆိုတော့တချင်းကဟိုဒီစိုးရတဲ့အပိုင်းမှာအသက်ရှူရတဲ့ဟာတွေကလည်းစိတ်တယ်။အဝင်အထွက်တွေကလည်းပဲနည်းနည်းအခက်အခဲလေးရှိရပေါ့နော်။အဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှစိုးရိမ်မှုလေးရှိနေပါရဲ့။ဒီ top 5နဲ့ကိုက်နေတဲ့တချင်းလေးတစ်ပုဒ်ကိုသူစိုးရမှာဖြစ်ပါတယ်။သူ့အတွက်တော့အရန်ကိုခက်ခဲတဲ့တချင်းတစ်ပုဒ်ကိုသူစူးစမ်းပြီးစိုးရမှာဖြစ်ပါတယ်။ဒီတချင်းကိုသာသူစူးစမ်းပြီးစိုးနိုင်နေဆိုရင်တော့သူဒီတစ်ပတ်လဲသူဘုတ်တိန်နေညအောင်ပါပါဒီသချင်းကိုသူကောင်းကောင်းမစုံနိုင်ဘူးဆိုရင်တော့ဘုတ်တိန်နေသွားနိုင်ပါပဲအားပေးနေရပြည်သက်ကြီးပေါ့နော်သူအကောင်းဆုံးစူးစမ်းထားရဲ့သချင်းကိုပြည်သက်ကြီးနားဆင်ဖို့အတွက်ပေါ့နော်အကောင်းဆုံးဖူစူးစမ်းပြင်ဆင်ထားရဲ့ဆိုတော့ဒီသချင်းကိုအားပေးပါဘူးအခုအစင်ပေါ်မှာအကောင်းဆုံးတည်ဆိုပြပါမယ်ရှင့်
就是这杯流泪，把脚的地面洗泪鬼，我的家那的梦为爱人最最最满路不归。这杯不读妈妈龙吃给不把的把脚泪吃的狗喵告诉的你那么吃不得真的真的比贵把脚喵吃狗大你们累的要我吐嘴给给阿龙狗也撒野的这个就是这杯真的真的比贵把脚表吃够大你们累得要吐嘴可可以啊龙骨也撒眼泪手指吃杯露泪把脚的地面洗泪贵等他们吃嘴不完是被露的把脚的地面洗泪鬼我的家那的梦为爱人这句对门路不归是被露的是被路的把脚的地面洗泪鬼天天把自己不忘好难的吧忙把对过路红泪总是是被路的把脚的地面洗泪鬼我的家那的梦为爱是最最最满路ကျန်ကပါရယ်ဘီလီယဘီလီဆိုလိုက်ရင်ဘီလီတချင်ဖြစ်သွားရောဟုတ်ကဲ့တိုင်းနေစကားသံနားထောင်ကြပါရခင်ဗျာမဆွေပထမဆုံးနေနဲ့ပြောပြပါအောင်ဗျာ
တချင်းကအင်မတန်ကိုလွယ်မယောင်နဲ့ခက်တဲ့တချင်းပေါ့နော်။သမီးဆိုသွားတဲ့အပေါ်မှာဒီဆွေအနေနဲ့ပထမအဦးဆုံးအဝင် verse လေးတစ်ချက်ကိုတော့သိပ်ပြီးတော့အားမရဘူးနော်။ဒါလည်းစိုးရိမ်စိတ်တွေများနေလို့ဖြစ်နိုင်ကောင်းပါရဲ့။ဒါပေမဲ့နောက်ပိုင်းမှာတော့တဖြည်းဖြည်း verse တွေဆိုတိုင်း chorus တွေဆိုတိုင်းပို့ပို့ပြီးတော့ကောင်းလာတာကိုတွေ့ရတဲ့အပြင် own creation နဲ့ဒီဆိုသွားတာလေးထည့်ပြီးဆိုသွားတာလေးလဲသဘောကျတယ်เนาะအဲ့တော့သမီးရဲ့ကြိုးစားမှုအတွက်ရလက်ကောင်းရမှာပါဒီဆွေသဘောကျပါတယ်သမီးကျေးဇူးတင်ပါတယ်ဒီဆွေโอเคအငယ်ပြောပြပါဦးခင်ဗျာโอเคအငယ်ပြောပြပါမူရင်းတစ်ချင်းမှာဒီအစပိုင်းလေးမှာဒီလိုမစပါဘူးเนาะအငယ်မူရင်းတစ်ချင်းကိုနားထောင်ထားတယ်လေဒါဟိုပြုတ်ပြီးပြီးတော့တီထွင်ပြီးတော့ဖန်ဒီသီဆိုထားတာလားဟုတ်ပါရဲ့ခင်ဗျဟုတ်တယ်နော်ဟုတ်ပါရဲ့ခင်အဲ့ဒါလေးကတော်တော်ကောင်းတယ်အဲ့ဒီအစလေးကအစသူ follow လေးလို့လေခြေစင်းလေးလို့ပေါ့နော်အဲ့ဒါလေးသူစပြီးတော့မှ verse နဲ့နောက်ပိုင်း chorus တွေကိုဒီ verse chorus ကနေစပြီးတော့မှဒီတဖြည်းဖြည်းတက်ပြီးတော့မှ climax ကိုယူပြီးတော့မှအရသာကိုပေးသွားပါတယ်လေသူဟာဘာကူမှစကြဝဠာတစ်ခုလုံးကိုဘာကူမှသူယူမဆိုင်ပဲနဲ့အားလုံးနားထောင်ကောင်းအောင်အကောင်းဆုံးဖြစ်အောင်သူစူးစမ်းပြီးတော့ဆိုတာကိုလည်းသတိပြုမိတယ်ဒီလိုပဲဆိုကြရမှာအဆိုတော်တွေဟာဆီလင်းဒီယွန်နော်ဘာဘရာစရိုက်ဆန်ဆီလင်းဒီယွန်ဘာဘရာစရိုက်ဆန်သူတို့လည်းအဲ့လိုပဲဆိုကြတာပါပဲသူအတန်ကအထဲကလက်ချောင်းတန်လည်းရှိနေတယ်မစ်အတန်လည်းရှိနေတယ်အတန်အသေးလည်းသူမှရှိတယ်အော်ရင်အော်တယ်လို့အကုန်ရတယ်လေ။နောက်အရေးချင်းကိုမိန်းကလေးတစ်ယောက်ရဲ့ဒီအတန်အရေးချင်းဟိုပုံတံတန်ကိုဒါအန်ကယ်တို့အနေနဲ့ဒါကြိုက်တယ်လေ။လိုအပ်တယ်။ဒီလိုအဆိုတော်မျိုးနောက်ပြီးတော့ तू ကအဲ့ဒီတချင်းထဲမှာစာသားထဲမှာအကုန်ကီတွင်းပြီးတော့မှ feeling နဲ့စိုးနေတဲ့သူ့ရဲ့အသွင်အပြင်သူ့ရဲ့ဒီစိတ်ဓာတ်ဟာအော်အင်မတန်ကောင်းပါတယ်အင်မတန်ကောင်းပါတယ်လိုလဲလိုအပ်ပါတယ်သူလဲလုပ်ပါတယ်တော်ပါပြီတယ်နော်ချီးကျူးပါတယ်ယေရှုတမန်တော်ရဲ့အကင်းမတင်စာပြောပေးပါဦးခင်ဗျာညီမလေးညီမလေးတို့မောင်လေးတို့အားလုံးအမရမ်းချစ်တယ်နော်အဲ့ဒီတော့စစောကလည်းပြောပြီးပြီမပြိုင်ခင်ပါလေပြိုင်နေတဲ့အချိန်တချင်းဆိုနေတဲ့အချိန်မှာစိုးရိမ်တာတွေနော်စိတ်ထဲမှာငါဆင်ပြေရလားဆိုနေတာဆိုတော့အတွေးတွေဝင်ချက်ချင်းဖြောက်ပြစ်ပါဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ဖြောပြမှုအပေါ်မှာအများကြီးတွားပြီးတော့ရိုက်ခတ်တယ်ဆိုတော့အမအမြင်ကတော့တပီးဆဆချင်းဆိုတဲ့အချိန်မှာပီယာနို only နဲ့ဆိုနေတဲ့အချိန်မှာတပီးကိုဟာကိုဟိုမသေးချဘူးလို့ဖြစ်နေတယ်နော်ဟို KB နဲ့တပီးနဲ့အဲ့လိုမျိုးစီးပိုင်မနေဘူးပေါ့တယောက်နဲ့တယောက်အဲ့လိုမျိုးအသွားအလာနဲ့မဟုတ်နေဘူးဆိုတော့အဲ့ဒီအရာကိုလည်းတပီးစိတ်ထဲမှာစိုးရိမ်နေတာကိုလည်းအမမြင်နေရတယ်နောက်ပြီးတော့သမီးကငိုတဲ့ကအတန်ကောင်းတယ်ဆိုလဲဆိုတတ်တယ်တချင်းကိုဆိုတော့ခါကျတော့သမီးအတွက်တချင်းဆိုဖို့ရမခက်ခဲဘူးဒါပေမဲ့အဲ့လိုစိုးရင်စက်တွေစိုးရင်စိတ်တွေကိုအတတ်နိုင်ဆုံးဖျောက်ပြရမယ်ကိုကကိုရဲ့ vocal နဲ့ lead လုပ်သွားနိုင်ရမယ်ဒီပညာအရေးချင်းတွေတော့သမီးဒီထပ်ပို့ပြီးတော့လေ့လာရမယ်တိုးတက်အောင်လည်းကြိုးစားရမယ်နောက်တစ်ခုအမပြောချင်တာဒီဒီတချင်းလေးရဲ့စာသားလေးကလေကိုရဲ့ချစ်သူလေညီမလေးဆိုတော့အော်မောင်ရဲဆိုထဲ့တယ်လေအမဆိုအဲ့ချိန် shock ဖြစ်သွားဟဲ့ဒီထက်မှမပါဘူးဒါပေမဲ့သမီးထဲ့ထားတာလေဟိုဆိုတော့အဲ့ဒါလေးကလည်းပြိတက်ကိုတမျိုးတော့ attractive တော့ဖြစ်သွားတယ်ဒါပေမဲ့အမသမီးကို mood ကိုဘယ်လိုထည့်စေချင်တာလဲဆိုတော့လေတောင်းပန်ပြီးတော့တောင်းခံတာအချစ်ကိုအဲ့လိုမျိုး mood ကိုပို့ပြီးဖြစ်စေချင်တာသိလားပြိတက်ကိုလည်း eye contact ကိုခါတိုင်းလိုဒီထက်ပို့ပြီးမှပေးစေချင်တယ်သမီးကကောင်းပြီးသားလူတော်ပြီးသားလူဆိုတတ်ပြီးသားလူချစ်စရာကောင်းတဲ့သူเนาะဆိုရှင်လေးဆိုတော့သမီးကံကောင်းပါစေဗုဒ္ဓင်းအများကြီးရပါစေမာကျေးဇူးများတင်ပါရခင်ဗျာဒိုင်း၃ယောက်လုံးကျေးဇူးများတင်ပါရင်ညီမလေးဗုတ်ပေးဖို့ပြောရအောင်ခင်ဗျာနောက်ဆုံးညီမအဲ့တော့ကိုကြည့်ရှုနေကြရဲညီမတနိုင်ငံလုံးကပရိသတ်ကြီးအနေနဲ့ဘီလီလာမေးရဲ့ကိုဗုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဘီလီရဲ့ဖုန်းနံပါတ်ကတော့9ဖြစ်ပါရခင်ဗျာအင်္ဂလိပ်ကနေ9တခုတည်းကိုတော့ရိုက်နှိပ်ပြီးတော့ SMS 7လေးလုံးစီကိုပေးပို့အောင်ပါပဲဖြစ်ပါရခင်ဗျာမြန်မာ idol facebook page ကနေလည်းပို့ပေးနိုင်ပါတယ်ဘီလီရဲ့ဒီဆိုရှင်ပြိုင်မှုကိုကြိုက်နေတဲ့ဆိုလို့ရှိရင်တော့ပို့ပေးကြဖို့မှတ်မိပါနဲ့ခင်ဗျာနောက်ထပ်ဆက်လက်ရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့
ရဲနှောင်ဖြစ်ပါတယ်ရဲနှောင်ရဲ့တိဆူရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာတရားထုတ်လိမ့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဆက်လက်တီးဆိုရှင်ပြိုင်မဲ့သူကတော့ရင်းအောင်ပဲဖြစ်ပါရခင်ဗျာပဲဆိုလို့ရှိရင်တော့သူပြိုင်လာသမျှ week ထဲမှာတို့ဒီသချင်းကိုသူဆိုတာကြိုက်ဆုံးပဲ top five ရောက်သွားတော့ပြိတ္တအပင်းမှုလည်းဟိုရှိလို့ဒီနားရောက်လာတာပေါ့လေဒါပေမဲ့ကျွန်တော် one နဲ့ one တိုင်းဖြစ်နေတယ်ခင်ဗျဟိုသူတို့အားပေးတဲ့လောက်ကျွန်တော်ဒီမှာတန်ပွဲတော့ရှောက်မလုပ်ပြနိုင်ခဲ့တဲ့အတွက်လည်းဟိုကျွန်တော် one နဲ့မိပါတယ်ကျွန်တော်တကယ်လည်းကြိုးစားပါမှာပါခင်ဗျဟုတ်ကျွန်တော်ဒီတစ်ပတ်ရွေးချယ်တာကတော့ကိုဟန်တို့ရဲ့သချင်းဖြစ်ပါတယ်ခင်ဗျဟိုအရင်ကဇလန်လေးပါခင်ဗျကျွန်တော်လည်းအဆင်ပြေနိုင်မဲ့သချင်းတစ်ပုဒ်ဖြစ်တဲ့ကျွန်တော်ဒီသချင်းကိုရွေးခဲ့ရပါခင်ဗတော့ဆယ်တော့သူ့မှာအခက်အခဲဖြစ်နေတာဒီ chorus လေးမှာတော့အခက်အခဲဖြစ်နေတယ်။ဒီငါဇလန်လင်မေးလိုက်ပါအဲ့ဒီအကုံတော့ဒါ၄ရက်တစ်ဖက်တစ်ဆက်တည်းထုတ်ရတဲ့အချိန်မှာ तू အသက်ကဂျားထဲမှာဖြတ်ဖြတ်ရှူနေတော့ဒီသချင်းကအဲ့နေရာမှာ तू ကအသားစီးတွေနည်းနည်းသွားဖြစ်နေ။ကျန်တာတော့သူ့ပုံစံနဲ့သူ့အတန်နဲ့လိုက်ပါတယ်။သချင်းကတော့ငကိုရဲဂျာဘူးသားအဲဂျာဘူးဘူးသားငကိုတော့လည်းတင်းနေကြဂျာဘူးဘူးသားသချင်းဒါမဲ့ဟိုပြိုင်ပွဲရဲ့ဟိုဖီအားလိုပြောမှာပေါ့သချင်းကအသိပြဖြစ်သွားတယ်အဲ့ဒီမှာကျွန်တော်တို့ပါဘယ်လိုလုပ်ရလဲဆိုတော့စိတ်ကိုပြန်ညောင်းထားတယ်ထားပြီးတော့မှကျွန်တော်တချင်းကိုဘန်တခြားပြန်ပြီးတော့နားထောင်ရတယ်ဒီတစ်ပတ်မှာလည်းအရင်ပတ်တည်းလိုပဲသူကအခက်ခဲတွေကိုအများကြီးကြော်ဖြတ်ရအောင်ပါပါအဲ့တချင်းလေးကအရန်ကြီးမြင့်ပါတယ်ကိုဟန်ထွန်းရဲ့အတန်းကလည်းအင်မတန်မှကြည်လင်ပြတ်သားတဲ့တချင်းဖြစ်ပါတယ်ရင်းတော်ကဒီတချင်းကိုဘယ်လိုဆိုမလဲဆိုတာသင်ကြားပေးရတဲ့လူကိုယ်တိုင်လည်းရင်ခုန်စွာနဲ့စောင့်နေပါတယ်အခုတစ်ပတ်လေသူ့ရဲ့အားသာချက်ဖြစ်တဲ့သူ့ကိုယ်ပိုင်ဟန်လေးနဲ့ဒီတချင်းကိုဘလို့ဆိုမလဲဆိုတာပြည်သက်ကြီးခံစားကြည့်ပါအောင်။အော်ကျွန်တော်ဟိုအပင်းနေတဲ့တကယ်ချင်းမိတ်ဆွေတို့လည်းကျွန်တော်ဒီတစ်ပတ်လည်းဟိုကျွန်တော်အကောင်းဆုံးချိုးသက်သွားမှာပါလို့ပြောချင်ပါတယ်ခင်ဗျာ။ Jesus me pela na chin chin ne pe tha lai ညောလင်းဆုံးကလေးဒီလိုတို့ရေဆုံးတွေ့ကြရွှေရောက်တော့ပါလို့လဲမင်းဘဝလေးတဲ့မင်းလေးပါဒူဒူနီစားပေါ်တော့တို့ရဲ့ဘဝကဟိုအဝေးမှာပြာရောက်မှုကောင်းကြီးခြေစင်းလေးတွေချွေသွားတိုင်းပျော်နိုင်မှုကလေးမငိုနေမျက်ရည်တွေသုံးလိုက်ဘလဝေးသွားလဲမဲ့ဆုံးသက်တဲ့ဒီချင်းနေမှာရွှေရောင်တောက်ပါလုံးနဲ့မင်းဘဝလေးရဲ့ဟိုးဝေးမှာ Oh yeah gazelle me like ပါရှင် gazelle ဟိုးတော့ငါနဲ့ငယ်ဘူးတဲ့အနမ်းလေးတွေကNaimu ka
belowe twa le be song ta de ti chin ni ma shwe yaw taw pa lo ne me bwa le ye o we ma o ye ga ပြပြင်းကြီးလေးစိုးကောင်းတယ်လို့တယောက်ဆောင်လေးကောင်းတယ်ပုံမီကိုမင်းသမီးငှားကဘလောက်ပေးလိုက်ရလဲပုံမီညီမလေးဘလောက်ရမင်းသမီးဖြစ်သွားရင်တော့โอเคဒိုင်နီရဲ့စကားသာနားထောင်ကြပါရခင်ဗျာမဆွေစပြီးပြောပေးပါဦးဗျာဒါကိုဟန်ထွန်းရဲ့တခြင်းလေးကိုခန်းစားတည်ဆိုသွားတာကောင်းတယ်ဒါပေမဲ့ဒီဆွေအနေနဲ့ဘာမြင်လဲဆိုတော့အကြံလေးတွေကိုနည်းနည်းလေးအားမရပါပြီးတဲ့အခါကျတော့ဆုံးခံနည်းလေးမှာ တက်ရှူလာလေးနည်းနည်းလေးတွေလိုရတဲ့အခါကျတော့ယင်ကဇလန်လေးဆိုချောချောမွေ့မွေ့မဖြစ်ဘူးပေါ့နော်အေးအဲ့ဒါလေးတွေသတိထားမိတယ်ဒါပေမဲ့အားလုံးကိုခြုံငုံပြီးနားထောင်လိုက်တဲ့အခါကျတော့မင်းကဒီသချင်းလေးအပေါ်မှာမင်းတည်ဆူသွားတဲ့နေရာမှာတော့ဘာမှပြစ်ချက်ကြီးကြီးမားမားရေလို့မရှိဘူးဒီသချင်းကိုလည်းမင်းရွေးချယ်ထားတဲ့အတွက်ကြောင့်မလို့မင်းနဲ့လိုက်တယ် အဲ့တော့ကောင်းဆုံးလဲဆိုသွားနိုင်တဲ့အတွက်ကြောင့်မလို့ကံကောင်းပါစေနော်။မဆွေကျေးဇူးတင်ပါတယ်ခင်ဗျာ။မရိစာပြောပေးပါဦးဗျာ။တခါတဲ့ MTV ပါကြည့်လိုက်ရလို့ကျေးဇူးများအစ်တင်ပါတယ်။ချစ်စရာကောင်းတဲ့မောင်နှမတွေနော်။အမတို့ပရိသတ်တွေရောမျက်စိလဲအောင်မလုပ်ကြပါဘူးနော်။ပုံမီမကြောက်ဘူးဟိုလှမ်းပြီးတော့အဲ။အမဘာပြောလိုက်လဲကြားလား။မသိလိုက်ဘူးမလား။သူ့ရှိနေသူ။ကဲ ကဲညီမလေးကိုရှိနေကိုပျော့ပျော့ပျော့အော်ညီမလေးတို့နှစ်ယောက်တရုပ်ဆောင်ပြရလေချစ်ဖို့ကောင်းတယ်လို့အမတို့တွေကိုမျက်စိလဲအောင်တော့မလုပ်ကြနဲ့နော်လို့ရှက်သွားပြီရှက်သွားပြီဒါမောင်နှမတွေပါဒါမောင်နှမတွေချစ်လို့မနောက်တာမောင်လေးရဲ့နောင်တချင်းကိုစူးစမ်းပြီးဆိုသွားတာကြားရတယ်အမထက်လောင်းပြီးတော့ပြောစရာမတွေ့ပါဘူးမဆွေပြောသွားတဲ့အတိုင်းပဲဒီ အသက်ရှူရလေးရလေးမိလိုက်ပါရင်ကဇလန်လေးဟိုးအဲ့ဟိုးကြတော့နည်းနည်းဟိုဟာလေးမလောက်တော့လေပြီးနောက်တော့ကြောင်းပြန်ဆိုရတာအိုးတလောက်ပါပဲတခြင်းနဲ့လည်းလိုက်တယ်အမူအရာလေးတွေထည့်သွင်းပြီးဆိုသွားရလဲအဆင်ပြေတယ်အဲ့ဒီပြင်မောင်လေးမှာအားတာချက်ပါရှိရလဲဆိုတော့လေတခြင်းဆိုရင်အမြဲတမ်းပရိသတ်ကိုလှမ်းကြည့်ပြီးတော့ stimulate လုပ်တာအဲ့ဒါမောင်လေးရဲ့အားတာချက်ပဲသိလားအဲ့ဒါကို တဲ့ contestants ရာလဲအတူယူရမယ်အိုက် contact ဆိုတာအရန်ရေးကြီးပါတယ်ပရိသတ်ကကိုယ့်ကိုနားထောင်နေရလीကိုကပုံမြင်တစ်ခုကိုပြောပြနေတာသူတို့လိုအပ်တဲ့နေရာတွေမှာတမို့တစ်ချိန်လုံးကြည့်နေဖို့ပြောတာမဟုတ်လीအတန်အင်းနဲ့အာနဲ့ဆိုရတဲ့အချိန်တွေကျရင်အလိုလိုပိတ်တာမျက်စိကအမသိတယ်အဲတချို့နေရာတွေဆိုရင်ပရိသတ်ကိုဒါလှမ်းပြီးတော့ကိုယ့်စီကိုပါလောင်ဆွဲဆောင်ခေါ်ယူတဲ့ခေါ်တယ်ဆိုတော့မောင်လေးမအားအားတာချက်တစ်ခုအဲ့ဒါလေးလည်းအခု
ကျေးဇူးပါမယ်ဒေသ။ Okay. အငယ်ပြောပြပါဦးခင်ဗျာ။ဒီမူရင်းတခြင်းလေးကမောင်ဟန်ထွန်းဆိုတာနော်။ဟုတ်တယ်နော်။အိမ်မှာအငယ်ထ
တ်တဲ့ခါကနားထောင်ထားပါတယ်ပြီးမလာခင်နိမူရင်းတီဆိုတဲ့တချင်းလေးတွေကိုလိုက်လိုက်ဆိုရတဲ့နေရာမှာမူရင်းတီဆိုသူရဲ့အဲ့ဒါကိုတအားမိအောင်ဆိုနိုင်ရင်တော့အဲ့လိုဖြစ်စေခြင်းနဲ့ပေါ့နော်အငယ်တို့အနေနဲ့လေနော်ဒီနေရာမှာမောင်ရဲနောင်ကဒီတချင်းလေးကိုအတန်စင် note လေးတွေမလွဲအောင်မှန်းအောင်ဘယူဆိုင်ပြီးတော့မှဒီဆိုနေတဲ့အပိုင်းလေးကနည်းနည်းများတယ်လို့အန်ကေကခန်းစားမိတယ်။စာသားလေးတွေပေါ်မှာဓာတ်ရပိုးပြီးတော့ပါထပ်ပြီးတော့မှအသက်သွင်းရတာကိုသွင်းဆိုလို့ရှိရင်တအားပိုးပြီးတော့မှကောင်းတဲ့ကောင်းလာမှာဖြစ်တယ်။မောင်ရဲနောင်ရဲကောင်းချက်ကိုအန်ကေကြိုက်နေတာကအသံဩဇာအသံဩဇာလေးအသံမင်းရဲ့အသံထဲမှာတန်တက်ပါနေတယ်။အဲ့ဒီတစ်ချက်ကတအားကောင်းတယ်။တခြားယောက်ျားလေးတွေချင်မှာမပါဘူး။အဲ့ဒါကိုမင်းအသုံးချနိုင်ရမယ်။အသုံးချတက်ရမယ်။တချင်းဆိုလိုက်လို့ရှိရင်မင်းရဲ့ယောက်ျားအသံဟာအင်မတန်ကြည်လင်းပြီးတော့မှအဲ့ဒီတန်တက်လေးနဲ့မင်းဆူဆူသွားတာဟာဒါအကြိုက်ချင်စရာပါပဲနော်။ဒါပေမဲ့မင်းကနည်းနည်းငယ်သေးလို့လားမသိဘူး။ဟိုအလေးအကျင့်ကျွမ်းကျင်မှုဒီဆိုတဲ့ပညာပိုင်းဒီလိုလေးတွေပေါ်မှာတော့တဖြည်းဖြည်းနဲ့မင်းလျှောက်လိုင်းနဲ့မင်းတအားကောင်းလာမဲ့သူတယောက်တော့ဖြစ်လာပါလိမ့်မယ်။နော်ကျေးဇူးပါမယ်။ဟုတ်ကျေးဇူးတင်ပါတယ်။တိုင်းသောရောင်လုံးကျေးဇူးများတင်ပါတယ်။ညီလေးဖို့ပေးဖို့ပြောအောင်နော်။မြန်မာအရောကိုကြည့်ရှုနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်ခြင်းနေနဲ့ရဲနောင်ကိုဖို့ပေးခြင်းနဲ့ဆိုရှင်နော်။ရဲနောင်ရဲ့ဖုန်းနံပါတ်က1ဖြစ်ပါတယ်။အင်္ဂလိပ်နဲ့1တခုတည်းကိုသာရိုက်နှိပ်ပြီးတော့ SMS 7 4လုံးစီကိုပေးပို့မှာပဲဖြစ်ပါတယ်ခင်ဗျာမြန်မာ Idol Facebook Page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာရဲတော်ရဲ့ဒီဆိုရှယ်ပြိုင်မှုနဲ့ပတ်သက်ပြီးတော့ပို့ပေးကြဖို့မမေ့ပါနဲ့ခင်ဗျာခဏနေရင်တော့မိုင်းမိုင်းဆိုင်ရဲ့ဒီဆိုရှယ်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအရောက်တိုင်းထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာမိုင်းမိုင်ဆိုင်ရဲ့တီဆူရှင်ပြိုင်မှုကိုကြည့်လိုက်ရအောင်လားခင်ဗျာဝါဝေးလာတဲ့တခြင်းတစ်ပုတ်ကိုရဲ့အနေငယ်အတော်တွင်းမှာကိုယ့်ရဲ့ပုံစံနဲ့ဖြစ်အောင်တည်ဆူနိုင်တာကိုတော့ချီးကျူးပါတယ်။ဟွာအကောင်းဆုံးမဟုတ်ရင်တောင်မှဟွာအမအယွန်းမရှိဘဲနဲ့လုံနိုင်အောင်အကောင်းဆုံးစ조사ခဲ့ပါတယ်ဟုတ်။တိုင်းနေရဲ့ comment အနေနဲ့တော့ကျွန်တော်မှလိုအပ်ချက်တွေတော့ရှိရပါတော့။ဒါပေမဲ့ပရိသတ်အားပေးမှုနဲ့ကျွန်တော်ဖြတ်ကျော်လာနိုင်ခဲ့တာပါဟုတ်။အဲကျွန်တော်ရဲ့အနည်းဆုံးရည်မှန်းချက်ကတော့ဒီ top 5 top 3ထိရောက်ဖို့ပါနော်။အဲအကြောင်းပေါ့အခု top 5ထိရောက်လာပြီဆိုတော့ကျွန်တော်ဘယ်လိုပြောရမလဲအရန်ကိုကျေနပ်ပါတယ်ဝမ်းလက်အရန်ဝမ်းသာပါတယ်ဒီသူ့ရဲ့လင်းရဲ့ဒီအချက်လို့ခေါ်လာခြင်းရွေးချယ်ဖြစ်ခဲ့ပါတယ်အဲတချင်ကျွန်တော်လည်းအရန်ကြိုက်ခဲ့တဲ့တချင်အားလုံးလည်းကြိုက်ခဲ့ရတဲ့တချင်ဆိုတော့ကျွန်တော်နဲ့လည်းပိုမတခြားမိမအရန်ဆန်တဲ့တချင်နဲ့ဆိုင်ဒီတချင်ကပိုလိုက်မယ်ထင်လို့ကျွန်တော်ဒီတချင်ရွေးချယ်ခဲ့တာပါဟုတ်အထူးကတော့ဒီတချင်မှာ तू ကခံစားတတ်ဝင်မှုနဲ့ပြည့်တက်ရင်းနဲ့ကိုထိထိမိမိရအောင်ဒီဆိုနိုင်မှုကအထူးကတချင်းဆိုနေသလိုမဟုတ်ဘဲနဲ့သူ့ရဲ့ခံစားချက်တခုပြောပြနေသလိုမျိုးအဲ့လိုပုံစံမျိုးနဲ့ဆိုမှပဲဒီတချင်းကသူ့အတွက်ယတ္တတခုရောပြိဿအတွက်ကိုရောဖန်ဆားနိုင်လိမ့်မယ်လို့တော့မျှော်လင့်ပါတယ်။အဲဒီတချင်းကအရန်ဟိုမှာအောင်မြင်ခဲ့ပြီးတော့เนาะအရန်လူကြိုက်များခဲ့တဲ့တချင်းဖြစ်ခဲ့တာကြောင့်မို့အဲကိုဆူလိုက်တဲ့အခါမှာပဲတခုခုအမှားရင်ဖြစ်သွားမှာအဲ့ဒီစိုးရိမ်မှုကတော့ရှိပါတယ်ဟုတ်။မိုင်းမိုင်ကသူ့ရဲ့လင်းတချင်းလေးကိုဆိုတဲ့အခါမှာမူရင်းလို့မဟုတ်ဘဲနဲ့တမူထူးခြားပြီးသူဆိုပြဖို့စ조사နေပါတယ်။အဲ့ဒါလေးအဆင်ပြေရင်တော့ပိတ်သက်ကြီးကသူ့ကိုကြိုက်မှာပါ။သူ့ရဲ့အားနည်းချက်ကတော့စကားမပြေတာလေးပေါ့။ဒါပေမဲ့အဆင်ပြေမှာပါ။အ
ကျွန်တော်လည်းဒီတစ်ပတ်မှာအကောင်းဆုံးစူးစမ်းထားပါတယ်ဟောအားလုံးပဲအကြိုက်တွေးအောင်ပြင်ဆင်ထားပါတယ်အားလုံးပဲအကြိုက်တွေးမယ်လို့မျှော်လင့်ပါတယ်ကာနာမလဲခဲ့ဘူးShine so
So far, yang kau mahu, kami jenang lu tiup sound tiup lu ni deh. Kau wimpi bi barai tu mana? Oh, tanya sekarang nak tahu cuma ni, biar. Okay, sabi biar bi bang biar. Mau jauh teh ah? Okay. Mee wimpi lu tiup sound nama gua. Oh, tuan luar masuk rujuk lu tali dah bang. Okay. Nak tahu lu kau mahu? Angkat aku jam biji nak garo. Atang ni, macam saya ni, atang, sura atang ni tu, dekat dari mal, sada ya boh, no, ni ni, dong pelai boh, vibrato ni ni, ni ni teh, dong pelai boh, no, dong ni ni dekat kat teh biro sura ni, eh boh, angker hat, boh biro tiba ni, biro biro jenah ni, aku sura lah lo, suzu mimi ni, no. Oh, wanai ni deh, tayoku. Di kata api doma, tisu tuara li, yuyu li ne, chorus li lima, nampang lu pobi doma laba deh. Nampang di bawah bench lima, time api doma, nampang chorus li gu, di caca, adun konsai, solai deh niali maro, angke hard gu la tiba deh, tiba deh. No? Dengan ini sujud ada tu nih masuk leh amal sih nih, no? Kau niar le, dia ni dia, kau niar le, kau niar le, kau niar le. Cuma aku leh dia tu, ini dah dah itu dua apa le, no? Cucu apa le? Vote ni ayu apa sih, no? Okay, cucu di mana? Okay, besi di mana? Masui, jauh di bawah ni ya. Tapi sujud ada apa macam tu, bama ro, biasa am siwa, biasa ya lupa am siu, no? Sesuai expression mama bawa suhu naik ni. Nada kuwa, ini tuh yang aku tu eling ye, emtang aku nama jiri tuh cendera luja ini ada tuh cendera boleh pcete. Tu ye atan cici mama ini tuh ha, di tuh cium luja yang suhara suraya. Teroku ku, tuh cie, terbawa bawa apa ni? Yang aku kamu ni sura polu ni, no? Lajang mulu tapi suara bawa male. Suai-suai mimi ni, jadi terkuku yare. Nada kuwa, tapi ye tan nele. Tapi ya, yo tapi ni mac tan ciri tema pare. Tapi me, eh tan ciri tan ne, lipet aw suduan nai ne. Chorus by lady male, tapi suduare mood lady ne, lipet je. Nada malu, tapi le, di depan ma, perhati dia voting nyai awasi lo, sudah mual eh. Masuk jesu mian di mari, masuk video sunat dia bade. Mesti tak jauh bawa kau ya. Mak, jemaah lisu orang nak tahu ni ya. Ngada yau jali su, ayah nabi time ini malam betul. MTV ni terbaru cuci ni ada lupa. Tertolik kau ni, jemaah lisu kanzata wemu. Jangan kau ni, jemaah lisu page ni message ku, mak ya barai. Tergele kanzara. Ubi ada lupa. Biar ni nasun terbaik mak poti. Jangan u, yau sume. Ubi ada lupa. Vibration ni, tonal ni ni. Jenai mesuain lo, pobi lo, suai suai mimi lip set doa bo, na? Pobi ni niat jia bazi lo, biasa amalu bene yah maba. Cucu tu mari, mana sah? Tapi tu yang lo cucu mian itu mak, kah? Kek, jemali. Tapi ni ye, cucu muri ni tu, pobi bo biasa. Aku, jemai muri ni ye, pobi jangan gua jenai biji mari. Jemai tu nengah lo ngah, cucu ni jare, jemai idol gua, abe ni jare beri tanya kah? Mama Sanggu, Pau Beijing Solution ini, Mama Sanggu phone number kah? 4 separe. Inggrisnya, hotelau nego dah yang nebiro, asamas 7 lilong sigo, people ambab separe kimiya. Nyama idol Facebook page kah nilai, Pau Beijing separe kimiya. Mama Sanggu, di solution yang mana pada biro, Pau Beijing jawab mami bane kimiya. Karena ini, no, bumi ye di solution yang mana itu, jangan lagi bane kimiya.
မြန်မာ Idol ဒါရိုက်တာလေးမူကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာအခုပုံမီရဲ့တီဆိုရှင်မြတ်မှုကိုကြည့်လိုက်ရအောင်လားခင်ဗျာလက်ရှိ top 5ကိုရောက်သွားတဲ့အချိန်မှာစိတ်ထဲမှာပျော်တဲ့စိတ်ကတဝက်ငါအများကြီးထပ်ကြိုးစားရအောင်မယ်ဆိုတော့ဟို tension တစ်ခုကတဝက် pressure တစ်ခုကတဝက်အဲ့လိုမျိုးဆိုတော့ one land one တာတလို့ပျော်တလို့အဲတစ်ဖက်ကလည်းနည်းနည်းဖိအားလေးတော့ပိုများလာပါဘူးအင်မတန်ကောင်းတဲ့သချင်းတစ်ပုတ်အနေနဲ့ခံစားလို့ရတယ်သမီးအဖြစ်နိုင်ဆုံးတည်ဆူသွားတာကိုတွေ့တဲ့အတွက်ကြောင့်မလို့ဒီတစ်ဖက်ရွေးချယ်ထားတာကတော့ကိုဇော်ပိုင်ရဲ့မဆုံးသောလမ်းလိုက်သချင်းလေးကိုရွေးချယ်ထားတယ်ကိုအတန်နဲ့လိုက်တယ်နဲ့သူ key range ကအရင်လည်းမကျေဘူးပေါ့နော်ဒီတချင်ကပြီးတော့ကိုစုံနေကြပုံစံမျိုးအသေးကွဲပုံစံလေးအမှုကိုဦးစားပေးတဲ့တချင်မျိုးလေးဖြစ်နေတော့လိုက်ဖတ်မယ်လို့ထင်တယ်အတန်ကြီးလိုက်တာပိုမီရဲ့အားနည်းချက်ကတော့ तू ကအတန်နည်းနည်းမာပါတယ်အတန်နည်းနည်းမာတဲ့အတွက်ဆွေးတချင်ကို तू ဆိုဖို့နည်းနည်းခက်ပါတယ်အဲ့တော့ကြောင့်မလို့သူ့ကိုဆွဆွမြည်မြည်ဆိုပြောတာဒါပေမဲ့သူ့ရဲ့အားသာချက်ကတော့ तू ကတချင်တစ်ပုတ်ကိုစုလိုက်တဲ့အခါမှာအများရန်ကောင်းအောင် तू ဆိုနိုင်ပါတယ် तू ရလာတဲ့တချင်းပေါ်မှာလည်းအများတန်းအကောင်းဆုံးသူစူးစမ်းပြီးလုပ်ပါတယ်အမားယွန်းလေးနည်းနည်းပပရှိပေမဲ့အဲ့ဒါလေးကိုလည်းပြင်ဖို့အတွက်အခုစူးစမ်းနေကြပါတယ်ဒီတချင်းပေါ်မှာကျွန်တော်သူ့ရဲ့တချင်းတွေကအဓိပ္ပာယ်လေးအတိုင်းပါနော်ဟိုအဲ့လိုမျိုးမှုလေးရအောင်ကျွန်တော်စူးစမ်းပြီးဖြောပြပါပါလို့ကျွန်တော်ရှင်းဖတ်နဲ့နားထောင်ပေးပါလို့ဟောလို့အပိုက်လေးတွေကိုအသားပို့ပေးထားတယ်နောက်ဒီကလဲမှာသူဆိုရမယ့် ad lib နေရာလေးရှိရဲ့အဲ့နေရာလေးကိုလည်း music ကို off လုပ်ထားတယ်ဆိုတော့သူ့ရဲ့ဆိုပုံဆိုဟန်လေးတွေလည်းပေါ်အောင်ဒါမူရင်းတချင်းရဲ့အရာသာတော့အဲ့နှစ်ခုကိုတွဲပြီးတော့ကျွန်တော် range fan လောက်ထားပေးပါတယ်။ဒီတင်ထားတဲ့အတိုင်းကိုသူကောင်းကောင်းမွန်မွန်နဲ့တကယ်ကိုချွင်းချက်မရှိပါဘူးเนาะ။သူစူပြထိုင်လို့ရှိလို့ရှင်เนาะ။ပရိသတ်ရဲ့ချစ်ခင်မှုရောပုံတွေရောအများကြီးရပါမှာ။ဒီတစ်ပတ်မှာတော့ညီမအများကြီးကြိုးစားသွားမှာပါ။အားပေးနေတဲ့ပရိသတ်တွေလည်းစိတ်ကျဉ်နှမှုရရှိအောင်ကိုယ်အားမပေးတဲ့ပရိသတ်တွေလည်းကိုယ်အတိမတ်ပြုပြီးလက်ခံလာအောင်เนาะအများကြီးကြိုးစားသွားမှာပါ။Son los asga Me tawe ga Chage maro Me de laisa Garo neao ya che Oh sei kwa to che Ngam ti nge lai pu Me et to sore dai ba mya le Oh ko nao so me a pyaw mya nga me ne ba ya se aku we ka cha te naw tha twi cha ba ma ye ya ri mo ma song do la me me yue che twa
ောက်ထပ်တွေးကြဖို့မရှိရပြီမို့မဆုံးတော့လားမင်းမဲ့ရွေးချယ်တော့ပြီချမ်းနေသူကရှူမီ Hey let you all မဆိုချင်ဘူးတော့နေမေဘဝအတွက်ချမ်းပရိသတ်ရဲ့လက်ခုပ်တန်တက်သေးပါပဲညီမလေး။ဟုတ်ကဲ့။တိုင်းနည်းစကားစံနောက်ထောင်ကျင်ပါရခင်ဗျာ။မတင်စားစပြောပေးပါဦးခင်ဗျာ။တပတ်ပြီးတပတ်ပြီးတပတ်အဲ့လိုဖြစ်နေရမယ်ညီမလေးခုဒီချင်းကိုဆိုသွားတာညီမလေးမှာရှိသမျှပညာတွေအကုန်ထုတ်သုံးသွားတယ်လို့မှမြင်တယ်ခိုးတန်ကိုလည်းအကောင်းဆုံးဖြစ်အောင်ကြိုးစားပြီးဆိုသွားတာကိုလည်းမှမြင်တယ်ခါတိုင်းဆိုတဲ့ခိုးတန်နဲ့မတူဘူးကြည်နေတဲ့တော်မလေး country တချင်းတွေကိုအထူးသဖြင့်ဆိုတဲ့အဆိုတော်မလေးလို့မျက်စိထဲမှာမြင်လာတယ်တမီးရဲ့အတန်ကြည်လင်မှုဆူရှာမှုပြတ်သားမှုတစ်ချိန်တည်းမှာသမီးရဲ့အတန်မှာအော်တဲ့အချက်လဲပါတယ်အဲ့ဒီအချက်တွေအကုန်လုံးသုံးသွားပြီးတော့လေဒီသချင်းမှာတလုံးချင်းစီတလုံးချင်းစီတိုင်းမှာခံစားသက်ဝင်မှုရောအတန်ပေါ်မှာသုံးသွားတာတွေရောအတန်ကိုလိုသလိုတိုးလိုက်လိုတဲ့ force ကိုယူပြီးဆိုလိုက်ထုတ်ရမယ့်နေရာမှာတခါတည်းထုတ်ပြီးတော့ဆိုသွားလဲဝါတကယ်ကိုပကြီးကားတစ်ချက်ကိုစွဲနေတယ်လို့ပဲကျေးဇူးတင်ပါတယ်မThat's called an artist. အပြန်ကြအမအိမ်လိုက်ခဲ့လို့ရမလားရတော့ဘောမသဘောကျလို့ညီမလေးဆိုတာထက်နားထောင်ခြင်းသေးလို့ I love you. ကျေးဇူးတင်ပါတယ်မ You too မမဆွေပြောပြပါဦးခင်ဗျာခုနညီမတင်စာပြောသွားသလိုပဲအတန်ဒီရဲ့ဖွဲ့စည်းပုံပေါ်မှာသမီးရချိုးသားတဲ့နေရာမှာချိုးသားသလိုတန်တွေကိုအထင်းအကွတ်တွေအများကြီးလှုပ်သွားတဲ့သချင်းတစ်ပုတ်လုံးရဲ့အပေါ်မှာအဲ့လိုမျိုးခံစားရတယ်နော်။ဘာကြောင့်လဲဆိုတော့ဖွင့်ဟပြီးတော့ဆိုးတဲ့နေရာမှာလည်းဆိုးတယ်ခိုးတန်နဲ့လည်းဆိုးတယ်ပြီးတဲ့အခါကျတော့ခြေကွဲပြီးတော့မဆုံတော့ဘူးလို့ဖြစ်သွားတဲ့ mood နဲ့လည်းရအောင်ဆိုးတယ်အဲ့တော့အဆိုပိုင်းပညာတွေမဟုတ်ဘဲနဲ့ဂီတာတီးတဲ့ပညာအနေနဲ့လဲလေးစားလိုက်ပါတယ်အဲ့တော့ဘာပဲပြောပြောဘာပဲပြောပြောဒီသချင်းလေးကိုပေါ့နော်အဲ့တော့ဒီသချင်းလေးအပေါ်မှာသမီးရဲ့ခံစားသက်ဝင်မှုယက်တပေါ်အောင်စုံနိုင်မှုသမီးရဲ့အတန်ချုပ်ထိန်းနေအကုန်လုံးကိုလှုပ်သွားတဲ့နေရာမှာဘာမှပြောစရာမရှိတဲ့အတွက်ကြောင့်မလို့အင်မတန်ကိုကောင်းတဲ့သချင်းတစ်ပုတ်အနေနဲ့ခံစားရပါတယ်ခုနပြောသလိုရင်ဘတ်ကြီးနဲ့ခံစားရပါတယ်ဒီစေကျေးဇူးတင်ပါတယ်ဒီစေကျေးဇူးမြတ်တင်ပါတယ်ခင်ဗျာ Thank you ဟုတ်ကဲ့အန်ကေပြောပေးပါဦးခင်ဗျာအန်ကေရဲ့သတိရတာလေးတစ်ခုကိုဥပမာလေးထားပြီးတော့ပြောခြင်းပါတယ်နည်းနည်းလေးကြားခဲ့ပြီအမျိုးသမီးရေးရာအသင်းကြီးကနေအန်ကေကိုတချင်တစ်ပုတ်စုခိုင်းပါတယ်ခစ်ပြောင်းခစ်လွဲတန်းစင်တွဲအဲ့ဒီ series မှာ10ယောက်ဆိုရပါတယ်။အန်ကယ်တော့လူကြီးတွေကကလေးတွေရဲ့တချင်းကိုဆိုရပါတယ်။ကလေးတွေကလူကြီးတွေရဲ့တချင်းကိုဆိုရပါတယ်။အန်ကယ်ကလူကြီးအစိုးရအနေနဲ့ကလေးမလေးတယောက်ရဲ့တချင်းကိုအန်ကယ်ဆိုရပါတယ်။တာဝန်ကြပါတယ်။အဲ့ဒီတော့ဒီကလေးမရဲ့တချင်းကအဲ့ဒီအချိန်တော့ပေါက်နေတဲ့တချင်းဖြစ်ပါတယ်။အန်ကယ်ကဘယ်လိုလုပ်ရင်သူ့ရဲ့ပါလုံးပြီးတော့မှလူကြိုက်များမလဲဆိုတဲ့အတွေးခေါ်တွေကိုစဉ်းစားရပါတယ်။စဉ်းစားပြီးတော့အဲ့ဒီအတိုင်းဖန်တီးပြီးတော့မှဆိုလိုက်ပါတယ်ညရွင်ချင်းပဲအန်ကယ်ဆိုလိုက်တာကမင်းရပောင်းများစွာ Facebook မှာတက်ပြီးတော့မှပေါက်သွားပါတယ်လူကြီးတယောက်ကလူငယ်တယောက်ရဲ့သချင်းကိုဆိုတယ်ဆိုတာဟာ
ပေါက်ရုပ်ထုံးစံမရှိပါဘူးအစင်လာမရှိပါဘူးအဲ့ဒါကိုအငယ်လှုပ်လိုက်ပါလေချစ်တဲ့စိတ်ဆိုတာအချင်းရဲ့နာမည်ဟာချစ်တဲ့စိတ်ဆိုတာပို့ပို့ဟေးတာလေးဆိုတဲ့ချင်းပါနော်အဲ့ဒါပရိသတ်အများသိပါလေဒီအတိုင်းပါပဲသူဒီကနေ့ညဆိုတာဟာတချင်းကိုပိုကောင်းအောင်ဘလို့လှုပ်ဆိုရင်ဘလို့ဖြစ်မလဲဘာလှုပ်တင်တယ်လဲဆိုတာကို तू ကနေအပိုင်တွေးတော့ကြံစားပြီးတော့ तू လှုပ်ပါလေအဲ့ဒီလိုပဲဖြစ်ရမယ်လေ။မူရင်းတခြင်းတွေကိုပြန်ပြန်ပြီးတော့လိုက်ဆိုးတဲ့နေရာမှာဖြစ်နိုင်ရင်ပါလွန်ကောင်းမွန်အောင်ငါတို့ဘယ်လိုလုပ်မလဲ။ဘယ်လိုဖန်တီးမလဲ။ဘယ်လိုတီထွင်မလဲ။အဲ့လိုလေးလေးစိတ်ကူးပြီးတော့လှုပ်လေလှုပ်လေလှုပ်လေတိုးတက်ကြီးပွားရှည်တန်းကိုရောက်မဲ့အဆိုတော့ဖြစ်နိုင်ခြေရှိလေပဲ။နော်။ချီးကျူးပါတယ်ပို့မိနော်။ကျေးဇူးတင်ပါတယ်အင်ကာ။ကျေးဇူးတင်ပါတယ်အင်ကာ။ဟုတ်ကဲ့တိုင်တော့ရလို့ကျေးဇူးများတင်ပါတယ်။တန်ရဲ့ချီချူစကားရင်းနဲ့အတူဖို့ပေးဖို့ပြောအောင်နော်ညီမလေးဟုတ်ကဲ့ပါညီမတန်နိုင်ငံလုံးကညီမအိုင်ဒယ်ကိုကြည့်ရှုနေကြတဲ့ပရိသတ်များခင်ဗျာပို့မီကိုပို့ပေးခြင်းနဲ့ဆိုရင်တော့ပို့မီရဲ့ဖုန်းနံပါတ်က6ဖြစ်ပါတယ်အင်္ဂလိပ်ကနေ6တခုတည်းကိုသာရိုက်နှိပ်ပြီးတော့ SMS 7777လေးလုံးစီကိုပို့ပေးအောင်ပါဖြစ်ပါတယ်ခင်ဗျာညီမအိုင်ဒယ် Facebook page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာပို့မီရဲ့ဒီဆိုရှင်ပြိုင်မှုနဲ့ပတ်သက်ပြီးတော့ပို့ပေးကြဖို့မမေ့ပါနဲ့ခင်ဗျာခဏနေရင်တော့ကြိုင်ပွဲဝင်တွေအားလုံးနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအဒယ်ဒိုင်ယက်ထုတ်လင်းမှုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုရင်တော့မြန်မာနိုင်ငံမှာအအောင်မြင်ဆုံးနဲ့အကြိုအကြားဆုံးဟစ်ဖြစ်ခဲ့တဲ့ဒေသချင်းတွေနဲ့သီဆိုရှင်ပြိုင်ကြတဲ့ Number 1 Hit Song Week ရှင်ပြိုင်မှုကတော့ပြီးဆုံးသွားခဲ့ပါပြီခင်ဗျာဒီပြိုင်ပွဲဝင်5ဦးတည်းကကိုကြိုက်တဲ့ပြိုင်ပွဲဝင်ရဲ့အင်္ဂလိပ်ကနန်းတစ်ခုတည်းကိုသာရိုက်နှိပ်ပြီးတော့ SMS 7777 7လေးလုံးစီကိုပေးပို့အောင်ပါဖြစ်ပါတယ်ခင်ဗျာ MBT ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပို့ပေးနိုင်မှာဖြစ်ပြီးတော့ SMS အကန့်အသတ်မရှိပေးပို့နိုင်ပါတယ်မြန်မာ Adult Facebook page ကနေလည်းဗိုလ်ပေးနိုင်ပါတယ်ဒီလိုဗိုလ်ပေးကြတဲ့အခါမှာသတ်မှတ်ထားတဲ့ link လေးတစ်ခုရှိပါတယ်အဲ့ဒီ link ကနေသွားပြီးတော့ဗိုလ်ပေးရမှာပဲဖြစ်ပါတယ်ခင်ဗျာသတ်မှတ်ထားတဲ့ link ကမဟုတ်ဘဲနဲ့ Facebook chat box တို့ comment box တို့အနေမှာဗိုလ်ပေးခဲ့မယ်ဆိုရင်တော့ဒီဗိုလ်ရေးအတွက်တွေကိုထည့်သွင်းစဉ်းစားမှာမဟုတ်ပါဘူးခင်ဗျာ1 account ကိုတော့ 1 vote ပဲဖြစ်ပါတယ်ခင်ဗျာကိုအားပေးတဲ့ပြန်ဖို့ဝင်တကယ်ဖို့ရစေခြင်းနဲ့ဆိုလို့ရှိရင်တော့သတ်မှတ်ထားတဲ့ link ကနေပဲပို့ပေးကြဖို့တိုက်တွန်းချင်ပါတယ်ခင်ဗျာပို့ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနှက်ပြန်တောက်ကြနေ့ည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာပြန်ဖို့ဝင်တဦးချင်းစီရဲ့ဖို့အနည်းအများကိုတွက်ချက်ရမှာ SMS ဗိုလ်တင်နဲ့ Facebook ဗိုလ်တင်ဒီနှစ်ခုစလုံးကိုအချိုးကျစေစေတွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုဖို့ပေးနိုင်ဖို့အတွက်ပြိုင်ပွဲဝင်တဦးချင်းစီရဲ့ဗိုလ်တင်နံပါတ်လေးတွေကိုအတူတူအော်ရအောင်ဗျာပြိုင်ပွဲဝင်ရင်းအောင်ဗိုလ်တင်နံပါတ် 1 တောင်းငယ်ဗိုလ်တင်နံပါတ် 2 My side ဗိုလ်တင်နံပါတ် 4ပုံမီရဲ့ဗိုလ်တင်နံပါတ်က 6 ဘီလီလာမီရဲ့ဗိုလ်တင်နံပါတ်က 9 လို့ပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီပြိုင်ပွဲဝင်5ဦးတည်းကကိုကြိုက်နေတဲ့ပြိုင်ပွဲရဲ့ဗိုလ်တင်နံပါတ်တစ်ခုတည်းကိုသာရိုက်နေပြီးတော့ SMS 7လေးလုံးစီကိုပေးပို့အောင်ပါပဲဖြစ်ပါတယ်ခင်ဗျာအရေးအတွက်အကန့်အသတ်ရှိပေးပို့အောင်ပါပဲဖြစ်ပါတယ်မနှက်ပြန်တောက်ကြနေည9နာရီမှာထုတ်လွှင့်ပြသမယ် Reset Show မှာတော့ဒီပြိုင်ပွဲဝင်5ဦးတည်းကဗုတ်အနည်းဆုံးရတယ်ပြိုင်ပွဲဝင်2ဦးကတော့မြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာတော့မှာပဲဖြစ်ပါတယ်ဒါကြောင့်ကိုအကြိုက်ဆုံးပြိုင်ပွဲဝင်နောက်တစ်ဆင့်တက်လန်းနိုင်ဖို့အတွက်ဗုတ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာလာရောက်ကြည့်ရှုအပင်းနေတဲ့ Hexagon Complex တွေကပရိသတ်ကြီးလေးကျေးဇူးအများကြီးတင်ပါတယ် TV ဖန်သားပြင်နေတကွာ online ကကြည့်ရှုနေကြတဲ့ပရိသတ်တဦးချင်းစီလည်းအထူးပဲကျေးဇူးတင်ရှိပါတယ် Thank you judges Thank you Hybrid Music Band မြန်မာပြည်ကြီး Good night ပါဗျာ